definitely Indonesia season. Okay, move on. Jom biar bawa me. Okay, jom mobile ni jangan bawa. Professionally Indonesia season 10, regular season week 2, day 3 ya. Jom, dapat hamba tu pun dia pilih William pada key fan ya. Besok 3 series lah. Jom ni tu, no, dapat bawa apa ini? Belain tu apa bawa ini? Bono, aduh me dah jom beri dia di labu cuci bija bah. No, AE tu aju beri bro ni yuji jale. Jom rapi jom bawa bima. Di lupa muli le. Jom cash lu laci esok muli le. Jom ipu biro. Jom dah sih bawa bah. Okay, so terapi guru. Jom ni belain ni biro bawa bima bali me. Okay, so law ni lo key fan baga Masha, Ekai, Filipina lo cuci panar le. William baga le. Fanguri, Wangwan ni. Fan ini orang juga ini panal ini tu ya. Biar kita fan lu ni ya, frame itu kau lu ni dia. Cha logen solution atau pito di bawah si dia biar. So frame berju mete nama. Frame first bete. Nada liat awak kira mana liat biar. So frame ku macam ayu biar bawa tu. Bryski tu aku lu frame di pika ya macam tu ya. Amu tu Bryski ya lo tu soi no frame soi melu ramai tu. No. Frame tu ramai macam ni besar jasa. Oh dah, oh dah. So, I'm a from is good. The fuck are you? You are a very good one. So, you are maybe. So, if you are a little bit, you're a little bit. If you are like a high bubble, you're a good one. You're a bit of a little bit. So, you know, I'm already between a shame and mess money with home. I'm not a lady by home. Oh, mess man, I'm a pillow. You can have a tip in my room. Do you tell me I see you? Okay, Paku, you're a buy me out. Totally don't want to ask. Paku, you're a buy me out. Me, I'm a lot of money. Pak Wiro sih om eh, pih, masa ibu ayah bayar tu, asmari ayah bayar leh cian dia. Kalau Julia ni kalau, no, masa mana kau ingat hulai ni? Julia ni kalau, kau nak kau mana? Kau, si Julia, hai ba, leh, hai ba, hai ba, yang lain kau ni, hai ba macam mana? Kau ni hai ba besar, ala. Ah ya, jangan Julia, hai ba besar lah. Kalau pihon kau ni, Julia hai ba besar tu boleh jaga. Trust me. So, Rebellion memang ada bug itu offline mana. So, midan ada bobe bro. Ya, ya midan ada bobe kan ni. Midan ada bro, ada bobe mana. Di Rebellion memang ada midan ada bro, bobe kan malam ni. Ya, bobe mana. Banding pun mian le kau dia. Mati bro, alu lah jangan mabior bro. Ayah ni mian. Ayah ni doa malam. Bro, ayah megun ni jangan cakap mabior lu mian lah. Bro, ayah dekai ayah ni mian. Ayah ni doa malu, kau malam bro. No, ayah ni mian lu ba. Memang ada tadi memang tuan mabrui, ada mulu leh dah, ceru, no, tuan. Kalau payah iya dia yang tuan. Pernah one shot be, no. One shot. One shot, one shot be. Omega ramu gula, memang. Memang tadi ni memang tuan mabrui, memang tadi ni memang tuan macam lo, blue biom ni, tuan, yang kainu ni balik terle, macam tu, baru tadi ni kono kau nak jadi bro. Okay. Oh, di anak itu duit awal ni no baru soin le. Alu mu belum mu piye mula ni, adik ni mekoi piye mula banyak. Bukan cerita sahaja macam ni. Di kahro, adik ni mian le bro ye. Jadi di info le betul musuh tua aje ni. Apa dia ni? Ema be. So info tu kalau kalau faham macam, adik ni bawa biro. Macam bawa ni le, adik ni le. This man people, si de. Show adik ni. Jangan le belan ni jawab le. Beli hari cuma mari, beli hari na mari. Adik ni ya cerita review gue war bro. Di pelar le me. So, I kah jangan ni, cerau dah, memang perih dah ini ni. Show dah orang wanita dia lebih wah mabun. Tapi mana, biar lah mabah. Akang tu nanti biar lah lagi mabun. No plan, alu ramai orang ni. Tapi, cerau, yang itu mian lah, memang tadi ni betul ame. Memang tadi ni um aja, naik ni aja doa mabah. Qualifier naik ni aja, no qualifier mac champion pilih aja, tadi ni lah be. Tua bulu, yang ini orang sihir yang ini orang roti jani. Oh, baik. Anfu mah beding, anfu mah beding bami, beding bami so cerai dah beli miao. Anfu qualifier cerai miao qualifier mah naik ni ding mah di miao ding miao kuda beli bukan miao ding terding ni ni cerai dah anfu mah tua yang beli champion mah pih baik so di cerai qualifier miao naik mah champion baik kahjai no brewery kuchi dek ding ku abis dek ding orang dah naik bulu sudah umi jabi abis jabo no baru cerai long ah one shot cerai hebat beli kah mah no memang lucu no tua bi now dek ni terasa no pelan lah. How day? Jono, mah, mereka mila, jono mian mila aja, no, bawa dah mila solution. Jono, tercari ni ni mah, nanti tahun ni kau biar jono mian ni bawa tercari ni le solo. MPL. Jono mian ni mah, MPL masih lupa, no. Terus ni mah jono, lo MPL champion tercari qualifier tercari, lo mian nanti kau aja, solo. Jono mian mah MPL masih u, masih ada jono qualifier tercari me, tuakun siapa biar.
Okay. ဒါတော့အဲ့အမင်းများနဲ့မေးခွန်းရဲ့အဖြေပါဟုတ်တယ်ဟုတ်တယ်ဒါဒါကျွန်တော်တို့အဲ့လိုမျိုးပေါ့နော်ခုလောရဲ့ကက်နေရအမ်ပီအင်ဒိုပွဲဆိုရင်လည်းကျွန်တော်ဒါမြန်မာအသင်းနဲ့ပတ်သက်တဲ့မေးခွန်းလေးကိုပရိသတ်တွေကမေးလာတဲ့ခါကျွန်တော်နဲ့ပလန်နေပြီးတော့ဒါတိတလောက်နော်ကြားရတဲ့လောက်လေးကျွန်တော်တို့ပြန်လည်ပြီးဖြေချပေးနေတာပဲဖြစ်ပါတယ်ဆိုတော့ဒါကျွန်တော်တို့အရင်ကြီးလဲကျွန်တော်ကသတင်းကို 100% ကြီးတေးကြတယ်ဆိုပြီးတော့ကျွန်တော်တို့လိတ်ခဲ့ရမှရှိဘူးပေါ့နော်ဘယ်လိုပြောရမလဲလိတ်ဒါလာရောလိတ်ရအဲ့လိုမျိုးခဲ့ရမှရှိဘူးပေါ့နော်ကျွန်တော်ဒါဟိုမြန်မာတော့သတင်းတေးကြပေါ့ပါလိမ့်မယ်ဘလို့သတင်းတေးကြပေါ့ပါလိမ့်မယ်တူးစလောကလည်းဖြစ်နိုင်ချေဘလန်ပြောရရင်တော့အရင်နေတယ်ပါလိမ့်နော်အရင်နေပါကြိုင်လုံးနေပါဆိုတော့အကြောင်းမလို့ပါဘရိုနော်ကျွန်တော်ဒါမြန်မာကွာလီဖိုင်ယာပွဲလာတဲ့ခါကျရင်လည်းအကုန်လုံးအတူတူအားပေးကြပါနော်ကျွန်တော်တို့လည်းဒါကျွန်တော်တို့အဲတမင်လိုက်မလို့ပါဘူးအားပြောရသေးတယ်အားပြောရသေးမို့အနေအများလေးမလို့ပါဘူးမလို့ပါဘူးကျွန်တော်တို့ကဲဆော်ရီပွဲလေးကတော့ပြန်ဆရပြီနော်ကဲဘလိုက်စကီသူ့ရဲ့အစမာရီအော်အစမာရောင်ဖြစ်တယ်နက်တလီယာတော့ကျွန်တော်ရွန်းနေနဲ့ဆော်ပါဗျာဆုံးဖီလာသူကဘာရက်ပြန်နော်ဒီဘာရက်ကြီးကလည်းတစ်ချိန်မှလည်းကြီးခဲ့ပြီတကယ်လည်းကျန်းခဲ့တယ်ဆိုတော့နော်ဒီဘာရက်ဒီပွဲမှာရောအလုပ်ဖြစ်မှလားဆိုတော့ဆက်တော့ကြည့်ရမယ်ဗျအပေါ်လမ်းမှာတော့ကျွန်တော်တို့ဒါကလောင်းနဲ့ဘီထွင်းနဲ့ထိန်းနေနေတာလေးလေးရှိတယ်အောင်လမ်းမှာလည်းအက်စပါတော့ပတ်ကူထားလိုက်တော့လေလမ်းအောင်ပဲကျွန်တော်တစ်ချက်ကြည့်ရမယ်ဗျဗလိုက်စကီးရဲ့နက်တလီကအရန်ကြီးဒါကျွန်တော်တို့လောက်ပါမလားဆိုတာလေးတော့မေးရမယ်ဟုတ်တယ်ဆိုတော့သူနည်းနည်းပါးလေးတော့ဒီဂိုးလေးကိုသွားထိပေးတာပဲဖြစ်အဲ့လိုပြိုးလေးတော့လောက်တယ်ဗျအော်ဒီဘာမစားလို့ဂျင်တာတိတ်ပြီ။ဟုတ်နော်။ဆိုအဲ့မှာနောက်ကနေတော့ဒါချက်အဲ့ဘာတော့တိတ်မဖြစ်တော့ဘော။ဆွေလို့ရတာဂိုးဘတ်စတာတွေပဲရိုက်တာတွေးလိုက်ပြန်မလဲ။ဘလိုက်စကီတွေးတော့ချန်နေသေးတယ်။အဲ့မှာဆွေလို့လုံသေးဘူးချင်းနေရှိုးနေတော့မယ်။အောက်လမ်းမှာတော့ဒါကျွန်တော်ပက်ကွီရိုကတော့ကျွန်တော်ထင်တဲ့အတိုင်းပဲဘောနော်။သူခရီစားလို့မရအောင်လို့အက်စမာရာလိုက်ဖေးနေတာ။ပေါ်လမ်းမှာလေဒါဘီထရင်းနဲ့ကလောက်ရှင်ထိနေနေရမှာတော့ကလောက်ကတော့ဒါသူခရီစားယုံလေးဆိုတော့ပဲ။ဘာလို့သူ့မှာဘီထရင်းလိုမျိုးအရင်ကြီးနေနိုင်တဲ့အနေထားမရှိဘူးကွာဒီလား။ကဲနော်လီယာပြောက်သွားတာတည်တည်ချင်းပဲဗျာเนาะကျွန်တော်တို့ highs နေနေရလဲနောက်ကိုဘလိုင်းနေပြီပါဟုတ်တယ်ဝင်သွားတာဗျာဒီ beat trick တော်တော်လေးကို save ဖြစ်အောင်ဆော့ထားတာလေးလဲတွေ့ရတယ်ဗျာဒါပေမဲ့နော်လီယာတော့သူ့လမ်းမလာသေးဘူးเนาะအဲ့မှာတော့ဒီနော်လီယာလေးကသွားသွားတော့ကြီးတဲ့နဲ့ chain or shadow form okay ကျွန်တော်မလုပ်တော့မလုပ်တော့ဗောဒီဘက်မှာတော့ကျွန်တော် tartar လေးပဲ blend ငါတို့တစ်ချက်ကြည့်ရအောင်နှစ်သင်းလုံးကလည်းဟိုခုတိတိတော့ဒါအချိန်နေမကောင်းအောင်အောက်ဆုံးကနှစ်သင်းပဲဗောနော်ကျွန်တော် season 9 season 9မှာလဲဒါကျွန်တော်အမြဲတမ်း play out တက်ရတယ်ဆိုတော့ရှားတယ်ဆိုတော့ဒီလိုမျိုးထိတဲ့တွေးဆမှုမှာတော့ကျွန်တော်ထင်တာတပိုးပြီးတော့မျှပါသေးလို့ပဲ suit down တာပဲ Natalia ဝင်ကုတ်တယ်ဘာမှဆက်မဖြစ်သေးဘူးဒီကတော့အပေါ်လဲနင်းနေလေးနေလို့ခရီစားလို့ရအောင်လို့သွားခန့်ပေးလိုက်တဲ့သဘောလို့ပဲမြင်တယ်ဟုတ်တယ်ပြီးတော့ဒီ Natalia ပေါ်လန်လေးကိုကြည်ပေးသေးခြင်းနေပြီဗျာနော်ဘာလို့လဲဆိုတော့ဒီ clock ကအဲ့လောက်ကြီးရှင်စားတာအဆင်မပြေဘူးဆိုပေမဲ့ ultimate ဘာညာရရင်တော့အဆင်ပြေနိုင်တယ်ကျွန်တော်အပေါ်လန်မဲ့ခန့်တော့ပါဗျာ Tartar ကိုပေးပြီးတော့ B-trip ဩရအောင်ရအောင်လို့ရှိနေပြီအော်ပြန်ဒီဝါးရီပြန်တော့ဒီဝါးရီဆို11မင်းအောက်လမ်းမှာတာတေးရလိုက်တယ် Rebellion ဘက်ကဆိုတော့ဒါ Rebellion ဘက်ကတော့ပို့ပြီးတော့အစင်ပြေးမလားဒါပေမဲ့သူတို့ပေးလိုက်တာ Max Man ကြီးဆိုတော့လည်းမေးထားလို့တော့မရအောင်တော့ဘလန်ဟုတ်တယ် Max Man ကောင်ရဲ့ဂိုးရှိရဲ့ပေးလိုက်ရဆိုတော့ရန်ကြီးတော့တမ်းနေဦးပြဒီ rapper တွေဘာပြန်ရမယ်ဆိုလို့ရှိရင်တော့ event လောက်ပါပဲเนาะမစိုးမစိုးပေါ့စိုးလို့တော့ပြောလို့ရတယ်ဗျYeah so အမရဒါကျွန်တော်တို့9မိနစ်ကြော်ကြော်ပေါ့နော်11ပေါ်လမ်းမှာလေဂျူလီယန်အခုတိတိကျွန်တော်တို့ဖင်မရွေ့ဘူးဗျအဲ့နားမှာပဲလုံးဝချောင်းနေတာနော်ဟုတ်တယ်သူတို့ကလည်းကလောက်ကြီးဖြစ်နေတာလဲပါတယ်ဗျာเนาะဒီဂျန်ဂလာကလည်းဒီ Magic Emblem နဲ့အော်နားလိုက်တော့ကျွန်တော်ဘောနှစ်ကောင်သားဝိုင်းကုတ်တာဗျာမဟုတ်လေဟွာကျွန်တော်ပြောတာဟိုဂျူလီယန်ကလည်းအဲ့လိုချင်းနေပိုင်းနဲ့လမ်းပြီးတော့မေးသလိုမျိုးဒါနက်တလီယာလည်းဝင်ပြီးတော့ဟိုဒီဘောရဲ့မဲတီတာကိုကုတ်နေတာဟောပြတ်သွားမဟုတ်လေဗလန့်ငါပြောတာယူလို့တလားမမောင်လေးနော်မဟုတ်ဘောမဟုတ်မတိတာတကောင်ပြတ်သွားတယ်လို့ပြောတာဟဲ့ကျွန်တော်ဒါနှစ်ကောင်နှစ်ကောင်လေးဒါဝိုင်းပြီးတော့နော်ကုတ်ပေးလိုက်တော့ဒါဘောကပြတ်သွားတယ်ဗျာဟောကုတ်တော့မခံနိုင်သေးဘူး။ဘောကုတ်တော့တိတ်မခံနိုင်ဘူးနော်။ဆိုတော့အဲ့မှာ3မိနစ်မှာပြောနေတာသိရမလား။ကျွန်တော်ပြောချင်တာဒီဒီဖန်ဘက်ကဥစားလည်းပစ်ထားတယ်ဗျာ။ကလောက်လည်းပစ်ထားတယ်။ကျွန်တော်ချန်ငယ်ကလည်း Magic Emblem လည်းဆော့တာဆိုတော့သူတို့တတယူမဲ့အစားသိရမလား။ဘောလေးသွားကြည့်ပြရတော့ပါ။လေလမ်းမှာတော့အော်ရှားနိုင်သေးတယ်။ကာကူရန်ရင်နဲ့ overdone နေကြမှာတော့ဆွေလိုးနေနဲ့ပျက်သွားတယ်ဗျာနော်။နာမည်တွေကတော့ကျွန်တော်အနေနဲ့အများကြီးထဲမှာပါတယ်။ဆိုတော့နည်းသီးခံပြီးပါ။ Emblem နောက်မှာ Mr. Expect ဒီတော့ Wagon Quality လေးပဲကောင်းကောင်းမီထွေးထုတ်ပြေးအုပ်ပြီး now the chat ya lai la ya da bo message spread ni ne di so called tin war stat ni ne so di bread mid tet main high buy ye ta taung ni ba di la taung ni pi lo o che pwe ain ne pwe ma le da ka so bi so lo di bread di blau chan le so da lo chi ye bi ya haut de so am le le law ma lo shadow form ni ne na kaun na o swae su bu lo chou da de da me le kagura pyan pi lo in mute time second link le pat pi thai ni da tu ma tu supreme le tong mi lo wei le ba pi wa bi ah pakui lo ne twa dui da so am ma lo dance show wa da be ya pakui lo ye chap di no call strike di aw ma hiroki da kaun the ya da de hiroki ye lo tong kaun tong ออกมาเป๋ซออ๋อซอน่ะเต็มหมดแล้วมั้ยตั้วหญ่าเนี่ยบลั่นဟုတ်တယ်ตั้วไม่หญ่าเนี่ยเนาะประเดี๋ยวก็เลยไอ้หลูမျိုးอุ๊กไลจีไม่ใส่อู้สอบิ่มเลยฉ่าတော့ฉ่าเลยอ่ะ
physical line ကိုတော့တော်တော်မဲ့တယ်ဗျကျွန်တော်ဂျန်နာကူဒီနောက်တစ်ချက်ချင်းလေးနဲ့ပထစတန်ပေးလိုက်ပြီးတော့အတက်ကိုတော့နှုတ်ယူလိုက်တယ်ဒါပေမဲ့တာတယ်ကပေးလိုက်တဲ့နေနောက်တစ်ခုလေးလည်းရှိတော့ရှိတယ်ဗျနောက်ကတော့ရန်ကြီးမပြတ်ဘူးအပုံမှန်ပွဲတဲ့ဆိုင်တော့ဒီပွဲတော့မဆိုးပါဘူးလှုပ်လှုပ်ရှားရှားလေးရှိတယ်ချားတော့ချားနော်ဒီမိနစ်ကို9កောင်ဆိုတာနည်းနည်းလေးများတယ်လို့ပြောလို့ရတယ်။မင်းကအာဂျူနဲ့အိုးလင်းလေးကနာမည်ပဲရှိတာ6အောင်မ6အောင်ဗလန်။ဟုတ်တယ်။ဒါပေမဲ့သူကလည်းသူတို့ကြီးလို့ကောင်းပါတယ်အဲ့လိုမိကိန်းလောက်ရောက်လာတော့။အဲကျွန်တော်ပြောနေတာလည်းအဲ့လိုပဲ။အမောနတာဝင်းတော့ကိုထားနေမှာဘောနေနဲ့စမုတ်ဘုံနေကြမှာပြန်ပြီးတော့ဘက်တော့ဘက်ဝိုင်းတော့မချင်းလမ်းပြီးတော့စတန်တိုင်းနဲ့မတက်ဘူးဒီတိုးနာဝဲကကောက်ငုံလိုက်သေးကလောက်ဘလက်ဆင်းဝဲဘာမှမဖြစ်ဘူးဗျ။ Fearless ဟောကျွန်တော်ခေါ်ဆက်တိုင်းနဲ့မှာလာပြီးတော့ကယ်ပေးတိုင်းနဲ့မှာကျွန်တော်ကျူတီနေနေတော့သူတော်တော်လေးတော့နာနေပြီ။ဒါပေမဲ့စွတ်နေတော့အင်မြူပြီးဘက်ဝါလေးလည်းတော်တော်လာတယ်ဗျ။ဟုတ်တယ်ပထမဆိုင်သွားရဆိုပေမဲ့လည်းကျွန်တော်ရေပလင်ဘက်ကလည်းတော်တော်လေးတောက်နေရဆိုတော့တေတော့မသိပါဘူးဗျာတကောင်းမအေးအပေါ်ကုတ်နေပြီအပေါ်မှာကျွန်တော်တို့ဒါဗလိုက်စကီကျွန်တော်နက်တာလီယာကတော့တော်တော်လေးလှုပ်ပေးထားတယ်ပေါ့နော်သူဟီရိုကီကလည်းနှကောင်တော်ရထားတာဆိုတော့မဆိုးတော့မဆိုးဗျာနှခါသီထားကလေးလည်းဒါပြောတော့တိတ်ပြောစရာတော့မလိုဘူးတော်တော့ဒါသူအတင်းအသေးမတင်းတော့တစ်ဖက်ကကောင်အပါခေါ်တတ်တဲ့နက်တာလီယာမျိုးဗျဟုတ်တယ်သူဘယ်တော့ဟာပြစီသွားနေထက်ကြည့်ရမယ်ကောင်းပါကူမဒီမိုနာထွက်တာဆိုတော့ခုနဗတဲမှာဒါပေမဲ့အဲ့လောက်ကြီးမထွက်ဘူးမထွက်ဘူးမထွက်ဘူးဟုတ်တယ်ခုနကိုမြင်လိုက်တယ် Fearless ကို Blazing နားခွဲတာဘာမှလည်းမဖြစ်ဘူး Fearless ကလည်းမမာလည်းမာတယ်ဟိုအဲကောင်ကြီးဟုတ်တယ်ပြီးတော့ဒီဥစ္စာလည်းပါနေရနော် Framit လည်းပါနေရဆိုတော့အဲ့လောက်ကြီး तू Blazing Wave ကောင်းကောင်းခွဲရပါမလား तू ခွဲလဲဒါပေမဲ့ဒါပေမဲ့အဲ့လောက်ကြီးပေးနိုင်မှာမဟုတ်လောက်ဘူးဗျ5မိနစ်ကျွန်တော်တို့6မိနစ်မှာတော့ဒါနှစ်သိန်းလောက်တော့ပြန်နေနေလေးအေးွားတယ်ဗောနော်တာတဲကလည်းပေါ်ဖို့တော့လိုနေရဲဆိုဘတဲတော့ဆိုင်အောင်မလို့မထင်ဘူးဗျဘရက်ကလည်းတွန့်နေသူဖန်နေပြီတစ်ဖက်မှာလည်းဂျူလီယန်တော့မြေပုံလေးအောက်လဲနည်းနည်းပါပါသွားကြည့်ပေးမလားတချက်တော့ကြည့်ရမယ်ဆိုတော့အပေါ်လမ်းမှာတော့ကျွန်တော်နက်တလီယာဖရမစ်ကတော့မတ်မန်နေကိုကြီးကိုကြီးကြည့်ပေးနေမှာကလောက်နေဘလန်ဇင်ဝေးဒါမှရှယ်ရိုးဖောင်ပြန်တော့ပါသွားသေးတယ်ဘာမှတော့ဆက်လို့လို့မရခဲ့ဘူးဘလိုက်စကီဘာမှအဲ့ဒီကမပေးလိုက်ရအောင်နော်ဘလိုက်စကီရလို့ရှိရင်အဲ့ကျွန်တော်အပေါ်လမ်းမှာဗီဒီယိုကိုရလိုက်ပြီရလိုက်ပြီဖတ်ဖတ်ဖတ်ပါ Nice ရလိုက်ရလိုက်တယ်အပကွေဦးလည်းကောင်းလားမတေဝါဆိုတော့ဂီဖိုင်းမကမဆိုးဘူးပြအပေါ်တကောင်အောက်တကောင်အဲ့မထက်ကုတ်ထားတယ်ဆွေလိုကာကူရရင်နဲ့အိုဘာတွန်းနေကြားပါတော့ဆွေလိုအနေနဲ့တော့တေဝါသေးတယ်ဒါပေမဲ့မပေးဘူးမပေးဘူးနေတယ်နော်ဆိုတော့တခါလေးပဲတန်းရှော့ရတာဗျာနော်ဟီရိုကီတွေကတော့ဇတိုက်တွေပေးနေရရီဘီလီယန်ထပ်ပြီးတော့စက္ကန့်လေးကလေးနဲ့ပတ်ထားနောက်မှာဘရက်ပါပါလိုက်တယ်မယ်ရီထရီပေါ့မစ်ဆန်အစ်ပက်ကြားမှာတော့ရလိုက်သေးတယ် Nice one fearless ရဲ့ဘရက်ဟုတ်တယ်ဖီလာဘရက်ကမစိုးဘူးတိလာအဆင်ပြေအောင်ဆော့နိုင်တယ်တိလာအိင်းနဲ့ပွဲမှာတော့လည်းကောင်းခဲ့တယ်ကျွန်တော်ဒီဂီဖန်နဲ့ပွဲမှာလည်းအဆင်ပြေနေတော့မယ်ပြတ်ဟုတ်တယ်အေးအိင်းနဲ့ပွဲမှာတော့လည်းဒီဘရက်ပဲနော်မမရရဟုတ်တယ်ဟုတ်တယ်ကောင်းတယ်ဘရက်ပဲကဲအဲ့မှာတော့ retrieve by ပေါ့တာတရတော့ရောက်သွားတာဂျူလီယန် nice one ကျွန်တော်တို့ဂျူလီယန်ကျွန်တော်မရှိဘူးနော် fearless ကျွန်တော် QD လောက်ပါလေလာကျွန်တော် QD တဲ့သူ့ရဲ့ hyper ကလည်းဆိုတော့မဆိုအရင်တော့ဂီဖန်မှာဘယ်သူ hyper တေးမေဝိုင်မေဝိုင်ကလည်းဒီအတင်းနေအလောက်ကြီးလက်စိတ်ဝင်လာကိုလက်စိတ်ဝင်လာအဲ့တော့ပြေးတာပဲပြိတက်ကလည်းတိတ်စိတ်ဝင်လာလားဒါမဲ့နည်းနည်းလေးလာတာမှာမဟုတ်ဘူးနော်အေးဖလီကိုင်းကဝင်သွားနောက်ကောက်ရရင်တော့ over to oh my god two man ဟောလာလိုက်တော့ကာကူရာအမလီနက်တလီယဝင်ကောက်ပေးနိုင်မီရိုကီ3កောင်တော့မှမျက်စိတမိတ်အတွင်းမှာကျွန်တော် rebellion ပေးလိုက်တာ fearless ပြန်ပြီးတော့ဘတ်ဘတ်ထားစေဘရော့ကတော့တောင်းနေနေတာမှမသိဘူးဟောကျော်လက်ဇူရာကိုလည်းပဲတတ်ခံနေရတာဟောလက်ဇူရာကာကူရာခြုံထဲမှာတင်းဆောင်ပြီးရင်းနဲ့ over to in ခင်းသွားတာအဲ့မှာကာကူရာထီးတစ်ချက် fearless ကတော့ chain နဲ့ sword ကြီးကျွန်တော်တို့ဖက်မှာဂျန်နာကီယူ physical ပိတ်ရိုက်နေတယ်ပဲနတာပါပါလိုက်နေတာတခုမှာတော့ဟီရိုကီထိုက်ရလိုက်ပါသေးတယ်ဟာရောကောက်ရလို့ကလာရတော့မလားလာတယ်ဒါဆိုရင်တော့မစိုးတော့ဘူးသားဂီဖန်ကတော်တော်လေးအဆင်ပြေသွားပြီဒီဂိမ်းနံပါတ်1မှာ yeah hands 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 ကိုင်းတာ hyper မေးွားလို့ high နဲ့ hands နဲ့ရောနေ you know give her hyper hands ပြသူ mdn ရောက်သွားလာမသိ okay ဆိုတော့10မိနစ်မှာတော့ hero k 11 4နဲ့ရောနဝတ်ဆပြတ်လာပြီဗလန်ဟုတ်တယ်နဝတ်လေးကတော့ 5k လောက်ဒီပြတ်နေတာဆိုတော့ဂီဖန်ကျွန်တော်ဂိမ်းနံပါတ်1မှာတော့တော်တော်လေးအဆင်ပြေနေတာလေးလည်းမြင်ရပြီဗျနော်ဘာရတူအနေနဲ့စင်ပြေဆိုပေမဲ့လေသူ့မတက်ဘဲနဲ့ချားကောင်တွေလိုက်တက်နေရဆိုတော့เนาะဂိုးလေးမှဆိုလဲကျွန်တော်တို့မက်စမန်3ဟာလောက်ထိတေထားလေးလေမြင်ရတယ်ဗျကဲဆိုတော့အဲ့မှာတော့ခေါ်ဆက်တာတွေပါလေခင်းတာတွေဒါလေးပဲပြန်တော့ဘတ်ဘတ်ဝါတွေပေါ့เนาะ5မိနစ်မှာပဲကျွန်တော် sorry ဒါကျွန်တော်10မိနစ်မှာပဲ UK 5k ဆိုတော့ဒါနဝကတဖြည်းဖြည်းနဲ့စပြီးတော့ give back ကိုစင်းလာပြီဆိုတော့လောရတယ်မကြိုက်မှာပေါ်တော့မ short gun damage နဲ့ device ကြီးမဲ့ဝါတာဗျမတေတော့မတေဝါပါဘူးခြုံထဲမှာတင်းဆောင်နေတာ Heinz ကဟုတ်တယ်ပြီးတော့ဒီကောင်းလဲတော့တော့တေတာဆိုတော့နက်ဝက်ကြီးနက်ဝက်ကလည်းအလောက်မရှိဘူးဒါပေမဲ့ကလည်းအဲ့လောက်ကြီးမပေးနိုင်ဘူးဆိုတော့နော်နရလီယာတကောင်တော့မပြတ်သွားဘူးဗျဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့မှာတော့ခလိုရတော့ဒါလောကတော့ကျွန်တော်ထွက်တော့ထွက်နေပြီဗီဗီလီယံဘက်ကနေတော့ဒီလောက်တော့တို့ကရဲဝုံးမစလုံးမလားတစ်ဖက်မှာလည်းကျွန်တော်လောဦးတော့ဂျူလီယန်သူရှိချောင်းနေတော့ပြထားတယ်ဗောနော်အောက်လမ်းမှာလည်းကလောက်တို့ဘာတော့သူဘီထွင်းနဲ့နှကောင်လုံးသူတို့လည်းရှိတယ်စတန်မိုင်နေတာပဲဗတဲဆိုင်တော့ပြေးလာလို့ရတယ်ဆိုတော့လှုပ်ချင်လှုပ်လို့ရတယ်ဗျခီဖန်ဘက်ကနော်နက်ဝက်တွေဘာကြီးကတာနေတာဆိုတော့
နန္ဒလီယားစမုံဘုံနေနဲ့သွား၆လိုက်တဲ့နေသားတစ်ခုမှာတော့တော့ရောက်ဖို့များသွားပြီစနိုက်ပါနဲ့လမ်းပစ်တာလည်းမရလည်ဘူး MLA ဘက်မှာစတာမုံနေပါလေကြားမှာတော့ highs နေနဲ့တော်တော်လေးကိုင်းနေမလျှော်ကန်းနဲ့ပြန်ထုတ်လဲ S မော်ကမာနေတော့မနောက်တစ်ချက်နောက်တစ်ချက်တကယ်လိုက်ယူတာ star dance နေပဲအမဒီတော့ဝဲကနေကောက်ငုံထားသေးတယ်ဒါပေမဲ့ damage ကလောက်လားဆိုတော့မပါတော့ fearless နေနဲ့ပြန်လဲရိုက်ခွဲခံရတယ်ဘီယူကင်းမဲကခေပေးလိုက်နေတာမှာ၃ကောင်တော့ပေးလိုက်တယ်ဗျလဲလမ်းမလို့ promise ကကြာဆုံးနေပါလေဆိုတော့ယူကင်း၃ကောင်ပေါ့နော်Billion. So Bakuru jab jab, no goes right jab. Oh, Kalauka PM bio bad wadi. Total lot. I'm the chain number test time. I'm the flick guy. No pee wadi. So little little bari. Come on, my saline on Leo on it. We don't know what guy. Shit, Tony, baby, any baby. Oh, then John first lot. Le, I'll learn it. Tell us. So no, John, Jenny did it. Second tawari. Pia wuri or she need. No guy. Did that. Pia bin pia doma. Okay. Oh, ne. Peter, damn him. Pia na John. No, bro. Mong bile. Pia me dua. Me shiu so. တော်လေးရေကြီးနေပြတယ်ဆိုင်ဘောကလည်းမေးရလဲဖရာမစ်လိုဟီးရိုးမျိုးကြီးဖြစ်နေရဆိုတော့သူတင်းရဒမေ့မထွက်လို့ရှိရင်ဒီကောင်ရဲ့အက်ဒီမိတ်ဘာညာသုံးပေးလဲအလောက်ကြီး effective ဖြစ်မှာတော့မဟုတ်ဘူးဗျကဲဆိုတော့ဒါ10 minute ကျွန်တော်တို့ရောက်ရှိလာနေတာတကူဘောနော်ဘောလုံးမှာနတ်တာဝင်တော့ကုန်နေပြီဒါမဲ့ Blaiski လွတ်တော့လွတ်လာအဲသူပြန်တော့ကုတ်ချင်နေသေးတာဒိုင်ရန်နေနဲ့တော့သူအော်ကုတ်ချင်အောင်ကုတ်ချင်အောင်အဲ့မို့အဲ့ဒိုင်ရန်ဘက်ကတော့ကောင်းနေသေးတယ်အင်းဒိုင်ရန် okay nice one ဆော်လေးလမ်းပစ်လိုက်တာဗျဆိုတော့အဲ့မှာတော့ဒါကျွန်တော်တို့ရရရလိုက်သေးဗောနော်site site ပြီးတော့ site လေးလမ်းလေးလိုက်အောက်လမ်းမှာတော့ကျွန်တော်တို့ဒီနောက်ထပ်လောကကျွန်တော်ပြီးတော့ပြီးွားပြီဘာတရားတော့ဆက်မဖြစ်တော့ဘူးတကယ်တော့ခုန Blaiski ပြန်ကုတ်တာကြီးကနည်းနည်းတော့ဟောဘောနော်အနေနဲ့များတယ်မလုံးလေးသီးလားမလုံးသေးအကောင်တင်နေတဲ့ဟီးရိုးအဲ့မှာကျွန်တော်လမ်းပြီးတော့ဖတ်ဆိုပြီးမေးထည့်လိုက်တာအဲ့မှာနေကောင်းအောင်ကျွန်တော်တို့လမ်းပြောတယ်ရွန်ဖြစ်နေရလဲပါပါတယ်ဟုတ်တယ်သူတေတာကြီးကလည်းအဲ့လောက်ဒီဥစားမဖြစ်ဘူးဗျတိုးတော့မယုတ်ပါဘူးဆိုတော့ကျွန်တော်7 minute ကိုရောက်ရှိလာပြီကျွန်တော်နောက်ထပ်ကလည်းလောက10 minute ကျော်လောက်လုံနေတဲ့နေသားတစ်ခုမှာတော့ဒါ key fan ဘက်ကနေလောတွေပါလေစတော့ပြန်မ try နေဘူးပေါ့နော်ကျွန်တော်တို့ tanky နော်ဘက်ကပြန်တော့ပြန်မယ်ဗျနော်ပြန်ရင်တော့ကျွန်တော်ဒူးစင်းနဲ့ပြန်ရင်တော့မြန်မာပွဲလေးလည်းပြပေးပါမယ်ဘာလို့မှလဲဘာလို့မှလဲဒူးစင်းရောမပြက်တော့တခြားတော့ကြည့်ရမှာပဲဆိုလောကတော့50 second မှာဆိုအဲ့မှာလေ Mr. Express Diamond 2 man ထင်းတော့ထင်းတာမယ် retreat ရအောင်ပေါ်သွားသေးတယ် buff ကိုတော့ break ရလိုက်တယ်အဲ့မှာတော့ကျွန်တော် fearless တော်တော်လေးတော့နာနေပြီဘောကျွန်တော်ကာကူရရင်နဲ့ overtone line ပြီးတော့မေးလိုက်မမေးအောင်ပကူရ jab နေနဲ့ knock out strike win ထိုးတိုင်းမှာ cross center offense နဲ့မသေးသေးဘူးပကူရတို့ diamond လိုက်လာသေးတယ် Gerard Q ဒီ shadow line နဲ့ all time win တက်တဲ့ချုပ် cloud blazing win ကောင်းလိုက်တယ် given ကျွန်တော် fearless ပြန်ပစ်ခိုင်းနေမှာ fearless တကောင်မှထက်ရလိုက်တယ်ဗျာတစ်ဖက်ကတော့ Gerard Q ဒီလွတ်သွားပါတယ်၃ကောင်တော့ပေးလိုက်တဲ့အနေထားတစ်ခု look နေနေတော့ဟိုမှာ record တော့သွားပြနေတယ်အာဗီဒီယိုပြတာရကောပြနေတယ်ဒီကောပြနေတယ်ဆရာသမားဆိုတော့လောကတော့ကျွန်တော်တို့နည်းနည်းတော့လိုနေသေးတယ်ဗျကံကောင်းတာတခုကတော့အဲ့ဒါဘောနောအစောသီးတွေွားတော့စောသီးပြန်ထွက်လာတော့မှာဆိုတော့အဲ့ဒါကျတော့ဒီလောလေးကိုတော့ကျွန်တော်တို့6 second ကျွန်တော်တို့ဒါပြီးွားရင်တော့လောကျွန်တော်တို့စလောက်ပါဘာလို့မလဲကဲပကန်လောပါနော်တော်လေးလည်းရေကြီးနေပြီဟိုမေဂါရီပဲချင်တော့တာဆိုတော့ rebellion သူတို့အထက်ကနေပဲ defend မတော့ရတော့မယ်ဗျသူတို့ရဲ့ jungle ကfearless လေကူမစကန်နဲ့ထွက်လာဆိုတော့ဒီလော့ကတော့မမှီတော့ဘူးဗျကဲ okay ကျွန်တော်အဲ့မှာတော့ဒါနောက်ထပ်လော့တွေပါပြထပ်ပြီးတော့ပဲကျွန်တော်ရရဝိုင်းပေါ့နော်12မိနစ်ကျော်ကျွန်တော်18កောင်5កောင် Nova Trekkie တော်တော်လေးကိုဒါတိုင်ပတ်နေ Rebellion ကျွန်တော်တို့အမတ်တွေကိုဒီတိုင်းပဲပေးလိုက်တော့မလား Gifan Mac ကလည်းဒီဘွားမှာဆော့တော်တော်တည်သက်ရှိထူးသဖြင့် Asmor ရတာဗျသူဒီ side lane တွေပေါ့နော် Cloud တို့ Asmor ကတော့တော်တော်လေးတာတယ်ဒီဘွား and that is all နေဟုတ်တယ်ဒီကလောက်လည်းအားလေးဟို B-train နဲ့ထင်းရနည်းနည်းလေးတော့အဆင်မပြေဘူးဆိုပေမဲ့လည်းနက်ဒလီယာတောက်လျှောက်ကြည့်ပေးတာပါညာဆိုတော့ဒီ B-train တက်စားလို့ရှိရင်အများကြီးဆင်ပြေသွားတယ်ကဲဆိုတော့လောကတော့အောက်လမ်းမှာတော့လာနေပြီပေါ့နော်ဆိုတော့လေလမ်းမှာလည်းခြုံနေပိုင်းနောက်မှာတော့အသီးသီးပဲ Star Dash တွေပါပြီးပြထိုင်းနေပါ Blaiski ဝင်မလုံးသေးဘူးနော် Mr. Express တွေနဲ့အနေများတယ်ဒီ buff ကိုတော့ retry ရအောင်တော့ပေါက်စားသွားတယ်ရသွားလားရသွားတယ်ဆိုတော့ပဲကျွန်တော်ကြည့်ရမှာလောမေဂါတလန်ပြရမှာဆိုတော့မေဂါတလန်တော့တေးကြတယ်အလေလန်လေးရမရပဲကြည့်ရမှာကာကူရာတော့သွေးရှော်နေတာဗျသူအတီမိတ်တွေပဲပေးပြီးတော့ပေါ့နော်အောက်လန်မှာတော့ကျွန်တော်လူရှေ့ကနေပဲဥဆောင်ထိုင်းနေပဲဒီမေဂါတလန်ယူမဲ့နေတာမှာဒီတော့ဝဲကန်းနဲ့မပါသွားတယ်အက်စမော်ရီဒါပြတ်လားဆိုရင်တော့ကျွန်တော်မပြတ်တော့မပြတ်တော့အဲ့မဲ့ကျွန်တော်လူအိုးဘက်ကြီးကျွန်တော်စတာမွန်နဲ့အော်ပြန်တိုက်ပေးရလေအသက်ပဲဒါမှမဟုတ်ကျွန်တော်ဖတ်မခေါ်စတာရင်းနေဆိုတော့ဘူးမှတော့တေးရောမှာမဟုတ်အဲ့မှာပြန်ထလိုက်ဒါမှမဟုတ်အော်ဒမ်းမေကပို့ပြီးတော့ကျွန်တော်ထွက်သွားတယ်ကလောက်ဘလန်ဇင်းဝင်းနဲ့ကွန်မိုချောင်းဝိုင်းနေပဲတစ်ဖက်မှာ throw day ရိုက်ဂျီဂျီဂိမ်းနံပါတ်1 73 မိနစ်နဲ့ပဲဒါကျွန်တော်ပွဲအံ့လိုက်ပါတယ်ကဲကဲအားလုံးဂျီဂျီလေးရိုက်မကောင်းလို့ဝိုးမယ်နော် real လေးပေးလို့ရတယ်ကျွန်တော်ဂျီဂျီလေးရိုက်မယ် give fan ကတော့အလောက်ကြီးတော့ခက်ခဲနေရပွဲတော့မဟုတ်ဘူးဗျသူတို့အားလီမာတွေအဆင်ပြေသွားတာဆိုတော့73မိနစ်ပါဟုတ်တယ် rebellion နော်သူတို့မထင်မှတ်ထားတဲ့နေရာတွေကနေပဲအသင်းလုံးပြန်ပေးလိုက်အစပိုင်းတော့ fearless ကအဆင်ပြေသေးတယ်ဆိုပေမဲ့လည်းကျွန်တော်ဒီနည်းနည်းလေး mid game ရောက်လာတဲ့အနေအထားမှာသူတို့ site လေးနေကျိုးနေတာတကြောင်နော်ဒီ
ဖြတ်ဖို့ damage ကမလောက်တော့တာတချောင်းနဲ့ကျွန်တော် first law တွေ second law တွေပေးလိုက်ရင်လည်းကျွန်တော် game မှာ1ပါပါရှုံးနေနေရင်ဆိုင်ခဲ့ရပြီ